မင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ American နိုင်ငံမှာအိမ်ဝယ်တော့မယ်ဆိုရင်ရရှိနိုင်တဲ့လုံးမျိုးစားတွေအများကြီးထဲမှာလူသိသိမ့်မများသေးတဲ့ mortgage လုံးမျိုးစားတစ်ခုနဲ့မိတ်ဆက်ပေးကြပါတယ်ဒီလုံးကိုဘယ်သူတွေကသုံးကြလဲဆိုတော့ကိုယ့်ရဲ့ dream home ကိုတည်ဆောက်ချင်တဲ့သူတွေနောက်ပြီးတော့ဒီအိမ်ဆောက်လုပ်ရေးလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုလုပ်တဲ့သူတွေအများစုဟာဒီလုံးမျိုးစားကိုအသုံးပြုကြတယ်အဲ့ဒါကြောင့်မလို့သူ့ကို construction loan လို့ခေါ်တယ်သူ့ရဲ့နောက်ထပ် name တစ်ခုကကြတော့ one time close construction loan ပါကျမနာမည်ဝင်းမြတ်သူပါကျမက US က Seattle မြို့မှာနေထိုင်နေအိမ်ချမ်းမြေနဲ့ mortgage အကျိုးဆောင်လုပ်ငန်းကိုလုပ်ကိုင်ပါတယ် American နိုင်ငံမှာအိမ်ဝယ်တော့မယ်ရောင်းတော့မယ် mortgage loan ယူတော့မယ် refinance လုပ်တော့မယ်ဆိုရင်ကျမနဲ့ဆက်သွယ်ဆောင်ရွက်လို့ရပါတယ်ကျမကိုယ်တိုင်က state ပေါင်း10ခုကျော်မှာ license ရှိတယ်တကယ်လို့ကျမမှာ license မရှိတဲ့နေရာတွေမှာဆိုရင်လည်းကျမတို့မှာတကယ်ကို real estate နဲ့ mortgage network ကအကြီးရှိတဲ့အတွက်အဲ့ဒီ local မှာရှိတဲ့တကယ်ကိုကောင်းတဲ့အကောင်းဆုံး team တွေနဲ့လက်တွဲပြီးတော့ကူညီဆောင်ရွက်ပေးလို့ရပါတယ်အခုရှေ့မှာပြောခဲ့တဲ့ဒီ one time close construction loan အကြောင်းကိုဆက်ပြီးတော့ပြောပြပေးမယ်ဒီ loan ကိုယူတော့မယ်ဆိုလို့ရှိရင်ဝယ်သူအနေနဲ့ကတစ်ခါပဲ closing လုပ်စရာလိုတယ် American နိုင်ငံမှာအိမ်ဆောက်မယ်ဆိုလို့ရှိရင်သူ့ရဲ့ process ကပထမဆုံး construction stage ရှိတယ်အဲ့ဒီမှာကျတော့လိုအပ်တဲ့အိမ်ဆောက်တဲ့အခါမှာလိုအပ်တဲ့ဒီကုန်ကျစရိတ်တွေကိုဒီလုံးဝပေးတယ်ဒီအိမ်ကိုဆောက်လုပ်ပြီးသွားပြီဆိုလို့ရှိရင်ဒီလုံးကိုဒီတိုင်းမထားဘဲနဲ့နောက်ထပ် refinance လုပ်ပြီးတော့ပုံမှန်ဆိုလို့ရှိရင်တော့ဒီတာမန် conventional FHA loan တို့ကိုပြောင်းပြရတယ်အဲ့လိုလုပ်မယ်ဆိုလို့ရှိရင် process ကဒီ refinance လုပ်တာရယ်ပြီးတော့ပထမပိုင်းက closing လုပ်တာရယ်ဆိုတော့closing ကနှစ်ခါလုပ်ရမယ်အဲ့ဒါဆိုရင်ကုန်ကျစရိတ်ကပိုများနိုင်တယ်အဲ့လိုလုပ်မဲ့အစားအခုဒီ one time close construction loan ကိုသုံးတဲ့အတွက်ဒီ construction လုပ်နေတဲ့ကာလအတွင်းမှာကုန်ကျစရိတ်တွေကိုဒီလုံးဝပေးတယ်ပြီးသွားလို့ရှိရင်သူ့ကို refinance လုပ်စရာမလိုဘဲနဲ့တခါတည်း conventional loan ကိုပြောင်းပေးတယ် closing ကတခါပဲသုံးရတာဖြစ်တဲ့အတွက်အဲ့ဒီ closing အတွက်ကုန်ကျစရိတ်တွေမှာအများကြီးသက်သာနိုင်ပါတယ်နောက်ပြီးတော့အတိုးနှုန်းကလည်းသူ့ကို close လုပ်တဲ့အခါမှာတခါတည်း rate ကို lock လုပ်လိုက်တာဖြစ်တဲ့အတွက်အခုလိုမျိုးအတိုးနှုန်းတွေမြင့်တက်နေတဲ့အချိန်မျိုးမှာဆိုလို့ရှိရင်အိမ်ဝယ်သူတွေအတွက်အမှန်တကယ်ကိုအကျိုးရှိပါတယ်ဒီလုံးရဲ့နောက်ထပ်ကောင်းတဲ့အချက်တစ်ချက်ကဘာလဲဆိုတော့ဒီအိမ်ကိုစောင့်နေတဲ့ကာလအတွင်းမှာ construction ကာလအတွင်းမှာကုန်ကျစရိတ်တွေကိုသူကဒီ contractor ကိုတဆင့်ချင်းစီမှာပေးသွားတယ်အိမ်ကို foundation လုပ်နေတဲ့အချိန်မှာတစ်ဖြတ်ပေးတယ်နောက်ပြီးတော့လို့ရှိရင် siding တွေ roof တွေလုပ်တဲ့အခါမှာတစ်ဖြတ်ပေးတယ်အဲ့လိုမျိုးသတ်မှတ်ပြီးတော့ပေးသွားတယ်ဒီသူ့ရဲ့အတိုးကိုပြန်ပေးရမှာကြတော့အိမ်အားလုံးစောက်ပြီးသွားတော့မှသူ့ကိုတာမန် conventional လုံးကိုပြောင်းပြီးသွားပြီဆိုတော့မှသာဝယ်သူဘက်ကဒီအိမ်အတွက်ကို payment တွေကိုပြန်ပြီးတော့ပေးရမှာဖြစ်ပါတယ်သူ့ရဲ့အားသာချက်နောက်တစ်ချက်ကဘာလဲဆိုတော့အတိုးနှုန်းမှာအတိုးနှုန်းကလည်းဒီအိမ်ကို close လုပ်လိုက်တဲ့အချိန်မှာသတ်မှတ်ထားတဲ့အတိုးနှုန်းတိုင်းပဲ construction process တောက်လျှောက်လုံးမှာရောနောက်ပြီးကိုပြန်ပေးရမယ့်အချိန်အထိကိုသူကအတိုးနှုန်းကို log in လုပ်ပေးထားတဲ့အတွက်အတိုးနှုန်းတွေမြင့်တက်နေတဲ့အချိန်မှာအိမ်ဝယ်သူအတွက်ကိုအမှန်တကယ်ကိုအကျိုးရှိပါတယ်ကုန်ကျစရိတ်တွေအများကြီးသက်သာစေတယ်နောက်ပြီးတော့ဒီ closing လုပ်တဲ့အခါမှာလည်းprocess တစ်ခုစလုံးအတွက်ကို closing ကတစ်ခါပဲလုပ်ရတာဖြစ်တဲ့အတွက်ဒီ closing မှာပေးရတဲ့ဒီ title fees တို့နောက်ပြီးတော့ escrow fees တို့ပြီးရင် lender ကိုပေးရတဲ့ fees တွေအားလုံးကတစ်ခါပဲကုန်ကျမှာဖြစ်တဲ့အတွက်ကုန်ကျစရိတ်မှာအများကြီးသက်သာစေနိုင်ပါတယ်ဒီလုံးမျိုးစောကို qualify ဖြစ်ဖို့ကတော့လိုအပ်ချက်တွေကတော့သူကတာမန်လုံးတွေထက်ဆိုင်ရင်တော့နည်းနည်းလေးပို့ပြီးတော့တင်းကျပ်တယ်ဝင်ငွေကောင်းကောင်းရှိရမယ် credit score လည်းကောင်းကောင်းရှိဖို့လိုအပ်ပါတယ်နောက်ပြီးတော့ lender ကတကယ်ကို approved bidder သူတို့သတ်မှတ်ထားတဲ့ခွင့်ပြုထားတဲ့ bidder တွေတကယ်ကို reputable ရှိတဲ့ဂုဏ်သတင်းကောင်းတဲ့ bidder တွေနဲ့ပဲလက်တွဲပြီးတော့လုပ်ဆောင်ပါတယ်တကယ်လို့ကိုယ့်ရဲ့ dream home ကိုတကယ်ဆောက်ဖို့စိတ်ဝင်စားတယ်ဒီလုံးမှာကိုနဲ့တင့်တော်လားမတင့်တော်လားသိချင်တယ်ဆိုလို့ရှိရင်ကျမနဲ့ဆက်သွယ်လို့ရပါတယ်ကျမတို့ကဒီလိုလုံးမျိုးစားတွေကိုUS က state တော်တော်များများမှာရရှိအောင်လို့ဆောင်ရွက်ပေးနိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်